ရခိုင်ပြည်နယ်မင်းပြားမြို့ကဏီရွာအနီးမှာရှိတဲ့အမှတ်9တိုင်းဘဟုလေ့ကျင့်ရေးသင်တန်းကျောင်းအုပ်ချုပ်ရေးဌာနမှဒုတိယဗိုလ်မှူးကြီးရဲထုတ်ဝင်းတဲ့အဖွဲ့ကိုမတ်လ10ရက်မနေ့ပိုင်းမှာအသေးဖမ်းမိတယ်လို့အေအေရခိုင်တပ်တော်ကသတင်းထုတ်ပြန်ပါလေ။အမှတ်9လေ့ကျင့်ရေးကျောင်းကနေထွက်ပြေးသွားတဲ့အုပ်ချုပ်ရေးဌာနမှဒုတိယဗိုလ်မှူးကြီးရဲထုတ်ဝင်းတဲ့အဖွဲ့ဟာလက်စကန်အဖြစ်ဖမ်းဆီးခေါ်ဆောင်သွားတဲ့အရက်သား20ကျော်ကိုအေအေရခိုင်တပ်တော်ကကယ်တင်နိုင်ခဲ့ပြီးစကစဗိုလ်မှူးနဲ့အဖွဲ့ကိုချိန်မုံနိုင်ခဲ့တယ်လို့ဆိုပါတယ်စစ်ကောင်စီဘက်ကတော့စစ်တွေမှာရှိတဲ့စစ်စခန်းတွေကနေရေးသီးတောင်မြို့နယ်တဲကိုလက်နက်ကြီးတွေနဲ့ပစ်ခတ်တဲ့အတွက်လူနေအိမ်10လုံးကျော်မီးလောင်ပျက်စီးတဲ့အပြင်ရံပြဲမြို့ကိုလည်းစစ်ကောင်စီကစစ်သင်္ဘောကနေတနေကုန်လက်နက်ကြီးနဲ့ပစ်တဲ့အပြင်ကျက်တိုက်တည်ရင်ဝိုင်ထွက်ပြီးဟဲ့ရင်တို့နဲ့တဏီကုံဘုံကျဲတယ်လို့အေအေထုတ်ပြန်ချက်မှာဖော်ပြထားပါတယ်ကချင်ပြည်နယ်ဘက်မှာတော့မတ်လ9ရက်မှာစစ်ကောင်စီစခန်း10ခုကျော်ကိုကချင်လွတ်လပ်ရေးတပ်မတော်နဲ့မဟာမိတ်တွေကတပြိုင်တည်းထိုးစစ်ဆင်ပြီးမနေ့မတ်လ9ရက်မှာဗျူဟာမြောက်စခန်းကြီးတစ်ခုကိုသိမ်းပိုက်နိုင်ပြီလို့ KIA ပြောခွင့်ရဗိုလ်မှူးကြီးနော်ဘူးကBNN ကိုပြောပါလေဟုတ်ကဲ့ပါဒီနေ့နောက်ဆုံးအခြေအနေကတော့ကျွန်တော်တို့လိုက်စာနာကခါရတောင်းနောက်ဒီလချာယံကစင်ပုံဆိုတဲ့စကားဆိုင်စခန်းကိုကိုတင်းလိုက်တာရှိပါတယ်ခင်ဗျနောက်ပြီးတော့ဟိုတို့ဖုံးမြာကခလာယ142စခန်းဒီကိုလည်းမနေ့အတင်းပြမတချို့တရတော့ထုတ်ပြသွားတာဒီကိုကျွန်တော်တို့နေမရှင်းလင်းရေလိုက်ပြနေတဲ့နေသားရှိပါတယ်ဒီနေ့ညနေပိုင်းတင်းတဲ့ခါရတောင်စခန်းကတော့ကျွန်တော်တို့လိုက်စာကိုချင်းချောက်တဲ့ရိုးရဲ့ရေးကြီးတဲ့ပြူဟာခြားတဲ့စခန်းကိုဖြစ်ပါတယ်အဲ့ဒါတော့တင်းကဒီနေ့ညနေပိုင်းနလာကြီးဝန်ချင်းလောက်ပါကိုလုံးတင်လိုက်ရပါပြီ data ရေးမီဒီယာဖြစ်တဲ့ the 74 media ကတော့ခရဘွန်နဲ့ကစင်တောင်စခန်းဟာလိုင်ဇာနဲ့ဆက်ရှိမိုင်ခန့်ကွာဝေးပြီးစစ်ကောင်စီဘက်ကဗျူဟာမှုအဆင့်ထိုင်တဲ့စခန်းအနည်းဆုံးအင်အား100ကျော်နဲ့အခိုင်အမာအထိုင်ချထားတဲ့စခန်းတွေဖြစ်တယ်လို့ဖော်ပြထားပါတယ်အရင်သတင်းပတ်တွေတုန်းကအကြီးအကျယ်တိုက်ပွဲဖြစ်နေတဲ့ဖားကတ်မြို့နယ်တာမခံအခြေစိုက်အမှတ်119ချင်းမြန်တပ်ရဲစခန်းကဟာအင်အား80ခန့်ရှိတဲ့စစ်သားတွေအားလုံးမတ်လ9ရက်မနေ့စောစောမှာစခန်းကိုစွန့်ခွာထွက်ပြေးသွားတဲ့အတွက် KIA နဲ့မဟာမိတ်တွေကရှင်းလင်းသိမ်းပိုက်လိုက်ပြီးတို့ The 74 Media ကဖော်ပြပါတယ်ကရင်ပြည်နယ်မြဝတီမြို့နယ်တင်ကန်းကြီးနောင်မှာရှိတဲ့ချင်းမြတ်တက်ရေးအမှတ်355နဲ့တင်ကန်းညီနောင်ရဲစခန်းတို့ကို KNLA ကရင်မျိုးသားလူမျိုးရေးတပ်မတော်နဲ့မဟာမိတ် PDF တပ်တွေကမတ်လ9ရက်မှာသိမ်းပိုက်လိုက်ပြီလို့ KIC Crane Information Center ကဖော်ပြပါတယ်ဆိုရှယ်မီဒီယာပေါ်မှာပြန့်နှံ့နေတဲ့ဗီဒီယိုတွေမှာလည်းအမှတ်355ချင်းမြတ်တက်ရင်ဌာနချုပ်နဲ့အရာရှိရိတ်သားစီကိုတော်လည်တက်တွေကဝင်ရောက်စီးနင်းပြီးသိမ့်ပိုက်နေတဲ့ပုံတွေကိုမြင်တွေ့ရပါတယ်အမှတ်355ချင်းမြန်တက်ရင်နဲ့ရဲစခန်းကိုသိမ့်ပြီးတဲ့တော်လည်တက်တွေဟာနောက်ထပ်တက်ရင်နှစ်ခုဖြစ်တဲ့အမှတ်356နဲ့359ချင်းမြန်တက်ရင်နှစ်ခုဗျူဟာစခန်းကုန်းတွေကိုဆက်လက်တိုက်ခိုက်နေတယ်လို့ KIC ကဆိုပါတယ် KNLA နဲ့ PDF တက်တွေဘက်ကတော့စခန်းသိမ့်တိုက်ပွဲတွေအကြောင်းတရင်ဝင်သတင်းမထုတ်ပြန်သေးပါဘူးဒါပေမဲ့တိုက်ပွဲအတွင်းမှာပါဝင်နေတဲ့စစ်နဲ့စစ်ကြောင်းကတာဝန်ရှိသူတူကတော့တိုက်ပွဲအတွင်းမှာသိမ်းဆည်းရမိတဲ့လက်နက်ခရံတပ်ပုံမှတ်တမ်းတွေကို BNN ကိုမလရှိရဲ့ညဏ်ဒီပိုင်းကလေးကပြဖို့ထားပြီးဖြစ်ပါလေချင်းပြည်နယ်မင်းတပ်မြို့နယ်မှာတော့တိုက်ပွဲဖြစ်ပွားခြင်းမရှိပေမဲ့စစ်ကောင်စီလေတပ်ကဘုံလာကျဲတဲ့အတွက်အရက်သား2ဦးထိခိုက်ဒဏ်ရာရပြီးနေအိမ်တချို့ပျက်စီးသွားတယ်လို့မင်းတပ်ပို့စ်ကဖော်ပြပါတယ်မလရှိရဲ့မနေ့ဆန်တိုင်းကမှာ
မင်းတမ်းမြို့နယ်တိုက်နယ်အမှတ်၁ပဲချမ်းကိုအခုလိုလာရောက်ဘုံကျေးတာလို့ဆိုပါတယ်မလဆိုင်မိုင်းတို့ကလည်းတိုက်နယ်အမှတ်73ပဲမှာ၂ရက်စတိုက်ဘုံကျဲခဲ့သေးတယ်လို့မင်းတပ် post မှာဖော်ပြထားပါတယ်ခင်ဗျာ